ကဟိုဘယ်လိုပြောမလဲဟိုတငယ်ချင်းဆိုတဲ့မျက်လုံးနဲ့ကြည့်တာတော့ဟုတ်လို့မျိုးရှိဟိုဘယ်လိုပြောမလဲဟိုယောက်ျားလေးမျိုးစိတ်တော်မဖြစ်ဘူးကွာနော်တငယ်ချင်းဒါပေမဲ့ तू လှတာကိုသိတယ်ကွာအဲ့လိုရေကူးမစုံလည်းမဟုတ်ဘူးဒီတိုင်းပုံမကွက်ထားဆိုလဲ तू လှနေတာလေကြည့်ပါလားဟိုတက်လောကကျွန်တော်နဲ့မျောင်းမြောက်သွားတော့မှာဆိုလဲအဲ့လိုပဲသူရမ်းလာနေတာကြားရတော့မလေးဟုတ်အင်တာဗျူးကြည့်နေတော့မလေးအကိုကကျုံးခံသူကနာသူကသူကဘယ်လိုပြောလဲချစ်တက်တာပေါ့နော်အကုန်လုံးတကယ်ချင်းနေဆိုလဲချစ်တက်ဘယူလဲစိုက်တက်တဲ့ပိုင်းရအဲ့လိုဆိုတော့နည်းနည်းတော့သူရှိမှာပေါ့နော်အဲ့လိုချစ်စီအကောင်းနဲ့ချစ်လိုက်တယ်တနာစီအကောင်းနဲ့တနာလိုက်တယ်ပေါ့နော်အဲ့ဒါသူတို့အားနဲ့ချက်ပေါ့အဲ့လိုဖြစ်နေတာ EAPX Creation YouTube Channel မှာလူပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းအရာများနှင့်ခြားသောအစီအစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာဖြစ်လို့ EAPX Creation YouTube Channel မှာတော်ညာများထည့်သွင်းလိုပါကဖုန်းနံပါတ် 0996508499 ကိုဆက်သွယ်ဆောင်ရွက်ပေးနိုင်ပါတယ်ရှင်။ဒါကြောင့်ငယ်တငယ်ချင်းတွေပဲ။သူလည်းငယ်တငယ်ချင်းပဲ၊သူလည်းငယ်တငယ်ချင်းပဲ။ဟုတ်ကျောင်းပါရဲ့တငယ်ချင်း။ဟုတ်อ่าตังเงินจีนเนี่ยเสียวอ่าเจ๊นะโอ้ตู้ไว้นั่งขาแล้วปัดตัวเนาะตังเงินจีนเล้งน่ะปัดตัวนั่งขาลายแล้วอ่าคลั่นๆบ่อ่าคลั่นๆแล้วแล้งน่ะไม่เลยเจ้ามาซะแฟชั่นแฟชั่นกวยแฟชั่นกวยฮ่าๆกูรู้ไปเว้ยกูรู้ตู้ตมเว้ยตมเว้ยตัวตนเนี่ยสุดเฉยเนาะกูมาชะตนน่ะหมอเนี่ยเงยๆเนี่ยโมลิงกระเดะโมลิงกระเดะตนเนี่ยบ่มาเหรอเจ้ามาไม่มาเลยไต่ตาแต่แม้ตู้ไต่เลยมาก็บ่ป่าวแต่เจ้ามาตังเงินจีนยวยรู้ขึ้นเนี่ยหูตังเงินจีนโอ้ดิဒါပေမဲ့အเจ้าမကပေါက်ကွက်ချက်ကိုပြောလို့ရတယ်။အဲဟုတ်တယ်ဟုတ်တယ်။တော့ဘဲတော့ရမ်းကြည့်ရသွားလေ။ဒါပေမဲ့အဲ့လိုမျိုးတော့ तू ကဟောမဖြစ်ဘူး။ तू ကသူမမကြီးပဲကြိုက်တာ။တန်းသူတွေသူစိတ်မဝင်စားဘူး။မပါဘူးလေခုနပြောရလေ तू ကအတန်းကြီးပဲကြိုက်တာ။ကိုရီတန်းတည်းကသူတွေကိုပြောမှာ။ကျွန်တော်တို့ကကြတော့ပြီးတော့ဟိုရှေ့စင်းနောက်စင်းပဲထိုင်ကြတာဆိုတော့လေ။ချိန်လုံးကကျွန်တော်တို့ခွီကြရပါလို့။စာမေးလိုက်လည်းကျွန်တော်နှစ်တန်းမရဘူး။ရှင်းပေါ့။ဒါပေါ့။ချောလာကြည့်လိုက်ကျွန်တော်နှစ်တန်းမယ်။မအဲ။ရွတ်တယ်နော်။ဒါပေမဲ့စာတော့မမေးနဲ့ပါမလား။စာတော့ချွင်းချက်ပါ။ပုံညံ့တယ်သူထောက်ပုံညံ့တယ်အတူတူပါပဲ6တန်းလုံးอ่ะဆိုရင်တော့အတန်းမိုင်ပဲเนาะအတန်းမိုင်อ่ะရန်တီလဲတီရဲ့ရည်စရာလဲတိတ်မပြောအတန်းမိုင်ဆရာမပဲကျွန်တော်တို့6တန်းနဲ့อ่ะပေါ့เนาะ6တန်းနဲ့อ่ะ10တန်းလောက်ထိပဲဟုတ်သူရင်လောက်တာဟုတ်ဦးရဲ့ဟောဆိုဒီမောဒီဟွာလောက်ထဲอ่ะပေါ့เนาะ18လောက်ထဲอ่ะဟွာဖိုတိုမော်ရယ်ဆက်လုပ်နေဖိုတိုမော်ရယ်ဆိုဟိုလိုမျိုးကြီးရောမဟုတ်ဘူးပြန်ဖိလန့်နေနဲ့မဂ္ဂဇင်းလေးဘာလေးရိုက်တယ်အဲ့လိုမျိုးပေါ့နော်ဟိုဒီတိုင်းတော့အဲ့လိုမျိုး agency မှာတက်တာတော့မဟုတ်ဘူးဒီအသက်22မှ4နှစ်ရောက်တော့မှဆရာကြီးစီမှာတင်တဲ့တက်ဖြစ်တာပေါ့နော်ဆိုတော့ဒါပေမဲ့တက်မောင်းကိုစောပါတယ်စောရဲဆိုအမကလည်းရှေ့မှာလုပ်နေရခါကြတော့အဲမိမောင်းညမဆိုပြီးတော့တက်မောင်းကတပုတ်နေပါရိုက်ဖြစ်တယ်ပေါ့နော်အဲ့လိုကနေပြီးတော့လောကတွေရောက်ရောက်လာခဲ့တာအခုဆိုလို့ရှိရင်လေဒီဇလန်းတွဲတွေအဲစာယူရိုက်ပြီပေါ့နော်နောက်လည်းအဲ့လိုမျိုးလူပညာတွေထပ်ပြီးတော့အခုရှိပါရဲ့ရှင်အဲသွားကြသူရမ်းလိုက်တယ်သူကဟိုဘယ်လိုပြောမလဲဟိုတငယ်ချင်းဆိုတဲ့မျက်လုံးနဲ့ကြည့်တာတော့ဟုတ်လို့မျိုးရှိဟိုဘယ်လိုပြောမလဲဟိုယောက်ျားလေးမျိုးစိတ်တော်မဖြစ်ဘူးကွာနော်တငယ်ချင်းဆိုဒါပေမဲ့ तू လှတာကိုသိတယ်ကွာအဲ့လိုရေကူးမစုံလည်းမဟုတ်ဘူးဒီတိုင်းပုံမကွက်ထားဆိုလဲ तू လှနေတာလေကြည့်ပါလားဟိုတက်လောကကျွန်တော်နဲ့မျောင်းမြောက်သွားတော့မှဆိုလဲအဲ့လိုပဲ तू ရမ်းလှနေတာတငယ်ချင်းတူတယ်ကျွန်တော်တို့ကတငယ်ချင်းတူတယ်မရအောင်အဲ့လိုချစ်တယ်ခရူးဆိုင်တယ်အဲ့လိုတငယ်ချင်းဆိုတာတငယ်ချင်းလို့ပြောအဲ့ခုနကပါတယ်တငယ်ချင်းတယ်ဆိုအဲ့လိုမြင်နဲ့တွေ့နေမှာပြောနေမှာမဟုတ်ဘူးဒါပေမဲ့တငယ်ချင်းတွေကတယောက်နဲ့တယောက်နဲ့ဖေးမကြရဲခူညီကြရဲချစ်ကြရဲပေါ့နော်ကြားရဲနော်မလေးဟုတ်အင်တာဗျူးကြည့်နေနော်မလေးအကိုကကျုံးခံသူကဘယ်လိုပြောလဲချစ်တက်တာပေါ့နော်အကုန်လုံးတငယ်ချင်းတွေဆိုလဲချစ်တယ်ဘယူလဲစိုက်တက်တဲ့ပိုင်းရအဲ့လိုဆိုတော့နည်းနည်းတော့သူရှိမှာပေါ့နော်အဲ့လိုချစ်စီအကောင်းနဲ့ချစ်လိုက်တယ်တနာစီအကောင်းနဲ့တနာလိုက်တယ်ပေါ့နော်အဲ့ဒါသူတို့အားနဲ့ချက်ပေါ့လို့ဖြစ်တယ်အဲ့လိုမရှိဘူးအဲ့လိုလည်းမျိုးမွေရာရောမရှိကျွန်တော်ကတကယ်ချင်းတာဆိုရယ်ဘာလို့သူလဲသူ့လို့သူလဲကိုလဲကိုလဲအခုမှသာပို့ပြီးတော့ရင်းနှီးပြတာပေါ့နော်ဟုတ်လဲဆိုတော့အခုကျတော့ကားရိုက်မှာကျတော့ဟိုတလနေပါတော့ရှိနေကြတာဆိုတော့လေအဲနောက်ပိုင်းနေလဲအလုတ်ကသူလဲသူတခုရှိရင်တကယ်ချင်းဒီရဲ့ပွဲလျော့ရှိရယ်လူထိတ်ပေးရယ်ကိုအလုတ်တွေပါဆိုခေါ်ပေးရယ်ကိုလဲဒီကြားထဲမှာလာကားရိုက်ဖို့အတွက်ကတောက်လျှောက်ကစိတ်လာတဲ့ခါကျတော့ချားဟာလေးပေါ့နော်ဟိုရှိတဲ့ခါကျုံလိုက်တော့ကလည်းကိုင်းကျုံပြီးကျုံခိုင်းပြီးတော့အဲ့လိုမျိုးလေးရှိရအောင်အဓိကတော့လေလူတွေကချစ်တဲ့မျက်လုံးနဲ့ချင်းချစ်တယ်မုန်းတဲ့မျက်လုံးနဲ့ချင်းမုန်းတာပဲအရန်မဲ့ဘယ်လိုပြောမှုံနေအောင်အရန်ကြီးချောမောနေလေအမမုံတဲ့လူကမုံပါပဲကိုကတော့ကိုမျက်နှာဘယ်လိုပဲဖြစ်နေဖြစ်နေကို့ကိုချစ်တဲ့လူကတော့ချစ်မှာပဲအဓိကတော့ကြည့်တဲ့စိတ်နဲ့မျက်လုံးနဲ့ပဲဆိုင်ပါတယ်ဟုတ်အဲမောင်ပြောဘူးသူလိုပဲပေါ့မုံမှာလူဝဲချက်တွေအများကြီးရှိရဲ့ကိုကိုလည်းသိတယ်ဒါပေမဲ့အဲ့လူတွေကမှအမှတ်တရလေးဖြစ်နေတယ်ဒီတချင်းကကြတော့ရှိမှာပြောခဲ့ဘူးလို့ပါပဲ
ဒါကတော့အရန်လာတဲ့မိန်းကလေးတယောက်နဲ့အရန်လာတဲ့မိန်းကလေးတယောက်ကိုသင်စားထားတဲ့ချင်းဆိုတော့ကျွန်မတို့တမတာရှန်ကာရွကျန်းရီတို့နဲ့ကြတော့ဒါသူတို့ကတော့ပြောမှာပေါ့နော်ဒါပေမဲ့ခုနကပြောသလိုပေါ့သူချစ်တယ်လို့ကိုယ်ချစ်တဲ့သူတွေရှိရဲ့ခါကြတော့ကိုယ်အပေးကြတာပေါ့ကိုကတော့ကိုယ့်ကိုအရန်လာလို့လည်းတချင်းရိုက်တာတော့မဟုတ်ဘူးကိုယ့်ခဲကိုတချင်းဖြစ်တဲ့အလက်အယောက်ပေါ့နော်အမှတ်တရဖြစ်သွားအောင်ရိုက်ဖြစ်တာပေါ့သူတို့ဖြစ်တယ်ပေါ့နော်ငါမလှတော့အငငယ်လို့ဖြစ်တာပေါ့ဒါပေမဲ့ဘယ်လိုလဲဆိုတော့ဒါကကိုဒီလမ်းကိုရောက်လာပြီပေါ့နော်တစ်ဝက်တစ်ပြည့်ချင်းနဲ့မရဲလိုက်ချင်ဘူးဆိုတော့လုံနိုင်သေးရတော့ပေါ့နော်လုံအောင်မယ်ပေါ့နော်ကိုယ်ဆိုင်ညာလို့ရှာအခုဆိုငွေချင်းတွေကိုယ်ကိုယ်စူးစားကြတာဆိုတော့အတူလည်းအပေးတယ်။မင်းကလည်းနင်းအလောက်လာတာဘာညာနဲ့ဆိုတော့ဒီခါကျရင်အသက်ရအောင်ဟုတ်။ဆိုတော့ငငယ်တော့ကျတော့သူနဲ့ကျွန်တော်နဲ့ကလေဒီကြီးလာမှကျတော့ကျွန်တော်ဒီဟိုဟာဘဘဟိုဟာဘဘရိုက်တော့ကျွန်တော်ရန်ရင်ကြီးွားကြရပေါ့နော်။ဆိုတော့ तू ကကျတော့လူတွေမျိုးဆိုတာလေသူကလေတစ်ခုခုဆိုစိတ်ထဲမှာမထားအောင်ပြောထလိုက်တယ်။အဲ့ဒါဟိုကွာဟိုတချို့ကျတော့အဲ့လိုမျိုးမပြောမြုံနာတယ်မြုံနာတဲ့လူတွေကကျတော့ပိုဆိုးတယ်လေ။သူကကျလို့မဟုတ်ဘူး။ပြောချလိုက်တယ်ဒဲတို့ဥပောက်ပဲ तू ကတော့အဲ့လိုမျိုးပဲ तू ကတုံ့ပြန်တယ်တခါကျတော့သူပြောတာတုတ်ရပါဘောတငယ်ချင်းအဲခုတော့မတုတ်နေရပြီအဲခုတော့တုတ်နေရပြီလေးလေးတွတော့ဟာတယောက်ဖြစ်သွားရင်အဲ့လိုချုပ်သီးပြီးနေရအောင်မမကြိုက်ဘူးအဲ့လိုပေါ့နော်ဟိုခုတော့မှမပြောမယ်အရင်တော့ကတော့ခလေးလိုပေါ့တာမန်ပဲပေါ့ခုကျတော့ဒါနုပညာလုံးနေရကြတော့ဒါနုပညာရှင်ဖြစ်တဲ့နေရမင်းတို့တယောက်ဖြစ်လာတဲ့အနေရောက်ပေါ့နော်အရင်ဘယ်လိုပြောရမလဲလေးလေးဝဝမဟုတ်ပေမဲ့လည်းသူ့ဟာနဲ့သူ့နေရာနဲ့သူရှိရပါဘောမအဲ့လိုမဟုတ်ဘူးခါကျရင်နေရခိုင်တဲ့ပုံစံမျိုးမှာဘေးကပြောရတာပေါ့နော်ဆိုတော့တမောင်ကျအလူပွင့်နေနေပျော်ရွှင်နေရပဲတိတ်တိတ်နေရထိတော့ထိရတာရှိရပါဘူး။ကြာခင်ဖော်ကျုံရတန်လိုက်ရနေပြီးတော့တမောင်တို့ဒီလူညာမောင်မားရဲ့တငယ်ချင်းတွေပေါ့နော်သူတို့ကရထားနေလူတို့သားခဲ့တာလေးကိုအပေးကြပါအောင်လို့ပြောချင်ပါတယ်။ဟုတ်အာကျွန်တော်တို့ဒီပေါ်ပါပသနာခါမှာဆိုရင်ကျွန်တော်တို့ဒါတိုးဆောင်နေလူတွေရောကျွန်တော်တို့ဒရိုက်တာတွေရောအစုံပေါ့နော်ဒီ setting ညာရှင်တွေအကုန်လုံးကျွန်တော်အများကြီးစူးစမ်းထားပါတယ်။အတော့ဒါလေးကိုအပေးကြပါအောင်လို့ဟုတ်APA Creation YouTube Channel မှာအမှုပညာရှင်များရဲ့စိတ်ဝင်စားဖွယ်ရာသတင်းအကြောင်းများများနဲ့အခြားသောစီးတင်ကောင်းမြတ်စွာကိုတင်ဆက်ပေးနေတာမို့ Subscribe လေးလုပ်ထားပေးဖို့မိကြပါနဲ့ဦးနော်